너무 즐겁습니다. 아야 완다 말해. Dear Pastor Park, 시아지 옥수팍 all the guests, ministers, pastors, students, all of you, God will bless you. ဧည့်သည်တော်တွေဖြစ်ကြတဲ့ဝန်ကြီးများခရိယမှုတော်ဆောင်များကျောင်းသားကျောင်းသူများအားလုံးဖျားခင်ကောင်းချီးပေးပါစေ There is a story about the Pope that lived in the Vatican in Italy. ပါတီကန်အီတလီမှာနေတဲ့ပိုဟန်မင်းကြီးတစ်ပါးရဲ့အကြောင်းပြောပြချင်ပါတယ် He invited once the chief rabbi of Israel. သူကအစ္စရေးနိုင်ငံကအကြီးဆုံးရာဘီတယောက်ကိုဖိတ်ခေါ်ခဲ့ပါတယ် When they discussed about believing in God, ဒီနေ့မှာသူတို့ကဖျားခင်ကိုယုံကြည်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးချင်း the ဆွေးနွေး chief နေကြ rabbi တော့ saw on his table a red phone. ရာဘီကစပွဲပေါ်ကအနီရောင်ဖုန်းကိုကြည့်ပြီးပိုဟန်မင်းကြီးကိုမေး So လိုက် the ပါတ chief ယ် rabbi asked the Pope, "Excuse me, what is the meaning of such a phone, red phone?" ဒီအနီရောင်ဖုန်းကဘာအဓိပ္ပာယ်ရှိတယ်လဲလို့မေးလိုက်ပါတယ် The Pope answered, "This is a direct line to God." ပိုဟန်မင်းကြီးကဖြေပါတယ်ဒါကဖျားခင်နဲ့တည်းဆက်သွယ်လို့ရတဲ့ line ဖြစ်ပါတယ် So the chief rabbi asked, "Wow, can I use it?" အဲ့ချိန်မှာရာဘီကဘာပြန်ပြောသလဲဆိုရင်ဝါကျွန်တော်ရောသုံးလို့ရလား Of course, please. သိရတာဗောသုံးပါ And then the chief rabbi took the phone. He spoke half an hour. He's so happy. ဒါနဲ့ရာဘီကမိနစ်30လောက်ဖုန်းပြောပြီးတော့အရန်ကိုပြောရှင်ခဲ့ပါတယ် And then he asked the Pope how much I have to pay you. ပြီးတော့ပိုဟန်မင်းကြီးကိုပတ်စံဘယ်လောက်ပေးရမလဲလို့ဆိုပြီးမေးလိုက်ပါတယ် And the Pope answered, $10,000. ပိုဟန်မင်းကြီးကဒေါ်လာ1000လို့ဖြေလိုက်ပါတယ် Wow, $10,000 is a lot of money, but အော်ဒေါ်လာ1000ဆိုတော့တော်တော်လေးများတဲ့ငွေပမာဏဖြစ်ပါတယ် the ဒါပေ chief မဲ့ rabbi had not another choice. He took a check and he wrote $10,000. ရာဘီကမတတ်နိုင်တဲ့အဆုံးဒေါ်လာ1000တန်ချက်လက်မှတ်ကိုရေးပေးခဲ့ပါတယ် 2 years later, the Pope came to visit in Jerusalem, and he came to the office of the chief rabbi of Israel. နှစ်ကြာပြီးတဲ့နောက်မှာပိုဟန်မင်းကြီးကအစ္စရေးကိုအလဲသွားရင်းနဲ့ယေရုရှလင်မှာရှိတဲ့ရာဘီရဲ့ရုံးခန်းကိုဝင်ခဲ့ပါတယ် And he saw on his table a red phone. အဲ့ဒီရုံးခန်းထဲကဇပွဲပေါ်မှာလည်းအနီရောင်ဖုန်းတစ်လုံးကိုတွေ့ခဲ့ပါတယ် So he asked the chief rabbi, "What's the meaning of your red phone?" ရာဘီကိုမေးလိုက်ပါတယ်ဒီအနီရောင်ဖုန်းကဘာအဓိပ္ပာယ်လဲဆိုပြီးတော့ This is a line direct to God. ဒီ line ကဖျားခင်နဲ့တိုက်ရိုက်ဆက်သွယ်လို့ရတဲ့ line ဖြစ်ပါတယ် So the Pope asked the chief rabbi, "Can I use it?" အဲ့ချိန်မှာပိုဟန်မင်းကြီးကကျွန်တော်ရောသုံးလို့ရမလားလို့မေးလိုက်ပါတယ် Of course, please take it. သိရတာဗောရပါတယ်သုံးပါ So he took the phone, he spoke half an hour. He was so happy. ဒီလိုနဲ့ဖုန်းကိုယူလိုက်ပြီးတော့မှမိနစ်30လောက်ဖုန်းပြောပြီးတော့အရန်ကိုပြောရှင်ခဲ့ပါတ And ယ် then he asked the chief rabbi how much I have to pay. ပြီးတော့ရာဘီကိုပတ်စံဘယ်လောက်ပေးရမလဲလို့မေးတော့ And the chief rabbi answered, $1. ရာဘီကဖြေပါတယ်$1 $1 you paid me 2 years ago, $10,000. $1ပဲလားလွန်ခဲ့တဲ့နှစ်ကခင်ဗျားကျွန်တော်ကိုတော့ဒေါ်လာ1000ပေးခဲ့တယ်လေ The chief rabbi answered him, there is a big difference. ရာဘီကဘလို့ပြန်ဖြေခဲ့တယ်လဲဆိုရင်ကြီးမားတဲ့ကွာခြားချက်ရှိပါတယ် From your country, it's international conversation. From Jerusalem, it's a local call. ခင်ဗျားရဲ့နိုင်ငံမှာတော့ကတော့ international phone ဖြစ်ခဲ့ပေမဲ့အခုဒီယေရုရှလင်မှာကတော့ပြည်တွင်းဖုန်းဖြစ်ပါတယ် I came to you direct from Jerusalem. ကျွန်တော်ကယေရုရှလင်ကနေတိုက်ရိုက်လာခဲ့ပါတယ် To bring you the blessing from God. မိတ်ဆွေတို့အားလုံးထံဖျားခင်ရဲ့ကောင်းကြီးမင်္ဂလာယူဆောင်လာပေးဖို့ပါ Allow me to share with you a small idea. မိတ်ဆွေတို့ကိုကျွန်တော်ရဲ့အကြံဉာဏ်လေးတစ်ခုဝေငှဖို့ခွင့်ပြုပေးပါ It's written in the Bible, love your friend as yourself. I am your God. ကျမ်းစာထဲမှာကိုယ်နဲ့ဆက်ဆိုင်သောသူကိုကိုယ်နဲ့အမျှချစ်လောငါသည်သင်၏ဖျားသခင်ဖြစ်၏လို့ရေးထားပါတယ်
We know that in the Bible we have two kinds of commandments. ကျွန်တော်တို့အားလုံးသိကြတဲ့အတိုင်းကျမ်းစာထဲမှာပညတ်တော်နှမျိုးရှိပါတယ် Commandment between man and God. လူနဲ့ဖျားသခင်ကြားမှာရှိတဲ့ပညတ်တော် For example, to believe on God. ဥပမာအနေနဲ့ထာဝရဘုရားကိုယုံကြည်ပါ And commandment between a man to another man. ပြီးတော့လူနဲ့လူကြားကပညတ်တော်လည်းရှိပါတယ် For example, not to be murder, not to steal. ဥပမာအနေနဲ့လူအသက်ကိုမတတ်နဲ့သူ့ဥစ္စာကိုမခိုးနဲ့ So always there are two kinds of commandments. အမြဲတမ်းအဲ့လိုပညတ်တော်နှမျိုးရှိပါတယ် To love your friend as you love yourself, it's between people. Why God put himself inside this sentence? I am your God. ကိုယ်နဲ့ဆက်ဆိုင်သောသူကိုကိုယ်နဲ့အမျှချစ်လို့ပြောတဲ့အရာကလူနဲ့လူကြားကပညတ်တော်ဖြစ်ပါတယ်ပြီးတော့တစ်ဆက်တည်းမှာပဲဖျားခင်ကဘာဖြစ်လို့ဒီစာကြောင်းကိုဆက်ရေးထားပါသလဲငါဒီတင်းဤဖျားခင်ဖြစ်၏ဆိုပြီးတော့ The answer is with a small story. အဖြေကတော့ဇလန်တိုလေးတစ်ခုထဲမှာရှိပါတယ် A king came to visit one of his cities in his country. ရှင်ပြန်ပါကသူ့တိုင်းပြည်ထဲကမြို့တစ်မြို့ကိုတွားလည်ခဲ့ပါတယ် One of the citizens was very angry, ပြည်သားတစ်ယောက်ကအယမ်းကိုစိတ်ဆိုးနေပါတယ် and he shoot against the king, ပြီးတော့သူကရှင်ပြန်ကိုတနက်နဲ့ပစ်ပြီးတော့ပုံကန်ခဲ့ပါတယ် but he didn't succeed. ဒါပေမဲ့မအောင်မြင်ခဲ့ပါဘူး But all the bodyguards went around to find who is the ဒါပေ murderer. မဲ့လုံခြုံရေးစောင့်တွေကတနက်ပစ်တဲ့သူကိုပတ်ဝန်းကျင်နေရာအနှံ့လိုက်ရှာခဲ့ကြ And ပါတယ် immediately they found someone walked innocent to his walk. ရုတ်တရက်အဲ့ဒီချိန်မှာလမ်းလျှောက်နေသူတယောက်ကိုတွေ့သွားပါတယ် Two of the bodyguards took him, catched him, and they said, "You are the murderer." အဆောင်နှစ်ယောက်ကအပြစ်မရှိတဲ့အဲ့ဒီလူကိုဖမ်းပြီးမေးပါတယ်မင်းအဲ့ဒီလူတတ်သမားမဟုတ်လား What do you want? He asked. I'm an innocent man. You see my bag. I have not a gun. I want to go to my walk. ကျွန်တော်ကတော့ဒီတိုင်းလမ်းလျှောက်နေတဲ့သူဖြစ်ပါတယ်ကျွန်တော်မှတနတ်လည်းမရှိပါဘူးလွေတစ်လုံးပဲရှိပါတယ်ဘာမှမလုပ်ခဲ့ပါဘူးဆိုပြီးပြောပါတယ် No, you are the murderer. You threw out the gun, but you are the murderer. They took him to prison. မဟုတ်ဘူးမင်းကလူတတ်သမားဖြစ်တယ်မင်းတနတ်ကိုဆွန့်ပစ်လိုက်တယ်မဟုတ်လားဆိုပြီးအဲ့ဒီလူကိုထောင်ထဲပို့လိုက်ပါတယ် And then to the court. ဒီလိုနဲ့တရားစီရင်ဖို့ဖြစ်လာတယ် And the judge decided to hang him. တရားသူကြီးကအဲ့ဒီလူကိုကျုံးမင်းပေးခဲ့ပါတယ် It was a big ceremony. The king came also to see, and thousands of people came to see what will be, how they hang the murderer that want to kill the king. ဒါကြောင့်ရှင်ပြန်ကိုတတ်ဖို့ကြံစီခဲ့တဲ့လူကိုဘလို့များကျိုးဆွဲချတတ်မလဲဆိုတာကိုစိတ်ဝင်စားနဲ့ကြည့်ဖို့ရှင်ပြန်နဲ့အတူတိုင်းသူပြည်သားတွေကအိုးကြက်ကြက် When နဲ့ the ဆူဝေးလာကြပါတယ် hanger took the rope around his neck of this person, အဲ့ဒီရာဇဝတ်သားရဲ့လက်ပြင်းမှာကျိုးကိုဆွဲထားပါတယ် suddenly a rider with the horse entered immediately and he shouted, "Stop, stop!" အဲ့ဒီချိန်မှာရုတ်တရက်မြင်းစီးပြီးဝင်လာတဲ့လူတယောက်ကခဏရက်ဆိုပြီးပြောပါတယ် And he said, "I wanted to kill the king, not him." ပြီးတော့သူကဆက်ပြောပါတယ်ကျွန်တော်ကဘင်းကိုတတ်ဖို့လုပ်ခဲ့တဲ့သူဖြစ်ပါတယ်အဲ့ဒီလူမဟုတ်ဘူး And this person with the rope around his neck shouted, "No, I wanted to kill the king." လက်ပြင်းမှာကျိုးတန်းလန်းတဲ့လူကလည်းမဟုတ်ဘူးကျွန်တော်ကဘင်းကိုတတ်ဖို့လုပ်ခဲ့တဲ့သူဟုတ်တယ် It was so strange. Both of them wanted to be murdered and to be hanged. How can it ဒီ be? လိုနဲ့နှစ်ယောက်စလုံးလူသက်သမားဖြစ်ချင်ပြီးတော့ကျုံမင်းကိုလည်းခံချင်နေတာဘလို့ကြီးလဲ So the king ordered, "Stop. Bring me the two people. I want to speak with them in the room." အဲ့ဒီချိန်မှာရှင်ပြန်ကခဏလေးရပ်ပါအဲ့ဒီလူနှစ်ယောက်နဲ့ငါခဏစကားပြောချင်တယ်အခန်းထဲခေါ်လာခဲ့ပါ Both of them entered the room, and the king asked them, "Tell me this truth. If you will say everything truth, I will get you free, both of you. But if you will lie me, I will hang both of you immediately." ဒီလိုနဲ့အဲ့ဒီလူနှစ်ယောက်ကအခန်းထဲဝင်လာပြီးတော့ရှင်ပြန်နဲ့စကားပြောခဲ့ပါတယ်ငါ့ကိုအမှန်တိုင်းပြောပါအမှန်တိုင်းပြောမယ်ဆိုရင်နှစ်ယောက်စလုံးအသက်ချမ်းသာခွင့်ပေးမယ်ဒါပေမဲ့ငါ့ကိုလိမ့်မယ်ဆိုရင်တော့နှစ်ယောက်စလုံးအသက် The ခံရမယ် person with the horse said to the king, "Dear king, I know my friend. We were together in the kindergarten. We grew up together in the same neighborhood, schools, university. He is such an innocent man." မင်းစီးလာတဲ့သူကဘာပြောလဲဆိုရင်
ရှင်မင်းကြီးဒီလူကကျွန်တော်တငယ်ချင်းဖြစ်ပါတယ်ငငယ်လေးမူချိုရွယ်တွေကတက်ကတူတက်တဲ့အချိန်ထိအတူတူနေလာခဲ့တဲ့တငယ်ချင်းဖြစ်ပါတယ်အရန်ကိုရိုးသားပြီးဖြူစင်တဲ့တငယ်ချင်းပါ cannot kill even a fly. ကျွန်တော်တငယ်ချင်းကရင်ကောင်းတကောင်တောင်မတတ်ရဲပါဘူး Why you ask him to be hanged? ဘာဖြစ်လို့သူ့ကိုဆွဲချိုးချတတ်ရမှာလဲ I saw him and I said to myself, if they will kill him, better that I will be hanged and not my best friend. ကျွန်တော်ကအဲ့ဒီမြင်ကွင်းကိုမြင်ပြီးအဲ့ဒီလူကကျိုးဆွဲချတေတာထက်ငါတေတာကပိုကောင်းပါတယ်လို့စဉ်းစားခဲ့ပါတယ် But when my friend saw that I want to be instead of him, he said, I'm so and so in the robe around my neck, so I will be hanged and not my ဒါပေမဲ့ friend. ကျွန်တော်တငယ်ချင်းကလည်းကျွန်တော်ကတရားခံဖြစ်ပါတယ်ဆိုပြီးကိုစားအတေခံမှုလုပ်နေတဲ့ကျွန်တော်ကိုကြည့်ပြီးမဟုတ်ဘူးကျိုးကငါလက်ပြင်းပေါ်ရောက်နေပြီပဲငါတေလိုက်တာကပိုကောင်းပါတယ်ဆိုပြီးသူတေဖို့လုပ်ခဲ့တဲ့အကြောင်းပြောပြခဲ့ပါတယ် The king looked at them and he said, I believe you. ရှင်ပြန်ကသူတို့နှစ်ယောက်ကိုကြည့်ပြီးပြောပါတယ်ငါမင်းတို့နှစ်ယောက်လုံးကိုယုံကြည်တယ် I will get you free, but with one condition. ငါမင်းတို့နှစ်ယောက်လုံးကိုအသက်ချမ်းသာပေးလိုက်မယ်ဒါပေမဲ့တတ်မှတ်ချက်တစ်ခု All တော့ my ရှိတယ် life I had not such good friends like both of you. ငါဘဝမှာမင်းတို့နှစ်ယောက်လိုမျိုးတန်ရုံးစင်ကြီးမားတဲ့တငယ်ချင်းမျိုးမတွေ့ဘူး I want my condition it will be that I want to be the third friend between you. ဒါကြောင့်ငါရဲ့တတ်မှတ်ချက်ကတော့မင်းတို့တငယ်ချင်းနှစ်ယောက်ရဲ့တတိယမြောက်တငယ်ချင်းဖြစ်ချင်ပါတယ် This is the meaning of the sentence, love your friend as yourself. And if you will be together good friends, God want to be with us together. ဒါကကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမျှချစ်လို့ဆိုတဲ့စာကြောင်းရဲ့အဓိပ္ပာယ်ဖြစ်ပါတယ်ပြီးတော့အဲ့လိုတယောက်နဲ့တယောက်ချစ်ခင်မင်းတို့ကြတဲ့သူတွေနဲ့ဘုရားသခင်အတူရှိတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Dear Pastor Park, I want to say, if I could be able to look to the heaven, I'm sure that God, Jesus, Abraham, Isaac, and Jacob are smiling tonight. ဆရာကြီးအုပ်စုဖတ်ကိုကျွန်တော်ပြပြချင်ပါတယ်တကယ်လို့များကျွန်တော်ဒီနေ့ကောင်းကင်ကြီးကိုထွင်းဖောက်မြင်နိုင်မယ်ဆိုရင်ဘုရားသခင်ယေရှုအာဗြဟံဣဇက်ယာကုပ်အားလုံးကပြုံးနေမယ်လို့ယုံကြည်ပါတယ် Christians with Jews, sons of Abraham. ခရိယန်တွေဂျူးတွေနဲ့အာဗြဟံရဲ့သားသမီးတွေအားလုံးအတူတူစုဝေးနေကြတာကိုမြင်ပြီး Learning and teaching together. အချင်းချင်းတင်ယူတင်ပေးနေကြတာတွေကိုကြည့်ပြီးတော့ And I want to say something special for the choir Gracias. ပြီးတော့ Gracious Choir အဖွဲ့ကိုအထူးပြောပြချင်ပါတယ် I was in the past a singer in a choir. ကျွန်တော်လည်းအရင်က choir ဆိုခဲ့ပူးပါတယ် And I was so excited to hear you, the choir, something excellent, special, international excellent. Gracious Choir အဖွဲ့သားတွေရဲ့တီဆိုချီးမွမ်းခြင်းကအရန်ကိုကောင်းပြီးတော့စိတ်လှုပ်ရှားစရာကောင်းပြီးဒီကဲကိုပြိုင်ဆိုင်ရှားကမ္ဘာအဆင့်မီဖြစ်ပါတယ် And to you, Pastor Park, I want to say something. ပြီးတော့ဆရာကြီးအုပ်စုဖတ်ကိုလည်းစကားတစ်ခုပြောချင်ပါတယ် We met in the Holy Land 4 months ago. ကျွန်တော်တို့ကလွန်ခဲ့တဲ့၄လလောက်ကတန်ရှင်းရမြေမှာတွေ့ဆုံခဲ့ကြပါတ I ယ် thought that the meeting will be less than 1 hour. ကျွန်တော်တို့ကအချိန်တစ်နာရီလောက်ပဲတွေ့ဖြစ်မယ်လို့ထင်ခဲ့ပေမဲ့လည်း And I found myself together with the Pastor Park 4 hours. အဲ့ဒီတော့ကဆရာကြီးအုပ်စုဖတ်နဲ့၄နာရီလောက်အတူရှိခဲ့ပါတယ် And the conversation was so interesting. အရန်ကိုစိတ်ဝင်စားစရာကောင်းစွာစကားပြောဆွေးနွေးခဲ့ပါတယ် I found a pastor that think so deep about Christianity and Bible. ခရိယန်နဲ့ပတ်သက်ပြီးတမန်ကျမ်းစာနဲ့ပတ်သက်ပြီးတကယ်ကိုလေးလေးလက်နက်စဉ်းစားတဲ့ဆရာကြီးဖြစ်ပါတယ် I found a pastor that knows by heart all the Bible. ကျမ်းစာအုပ်တအုပ်လုံးကိုစိတ်နှလုံးသားနဲ့တည်ကျွမ်းတဲ့ဆရာကြီးဖြစ်ပါတယ် From the beginning till the end, by heart. ကျမ်းစာကိုအစအဆုံးအလို့ရတဲ့သူဖြစ်ပါတယ် 다 외우시는 것입니다. It's such not usual in the world, not in the Christians and not the Jews. ခရိယန်တွေမှာပဲဖြစ်ဖြစ်ဂျူးလူမျိုးတွေထဲမှာပဲဖြစ်ဖြစ်တွေ့ရဖို့ခက်ခဲတဲ့ပုံကိုဖြစ်ပါတယ်
Now, Pastor Park, I understand why so many millions of people are your believers and students. ဆရာကြီးအုပ်စုဖတ်အခုကျွန်တော်သဘောပေါက်ပါပြီနိုင်ငံတကာကတန်ပေါင်းများစွာသောလူတွေကျောင်းသားကျောင်းသူတွေကဆရာကြီးနှုတ်ဘတ်တော်ဘာကြောင့်ယုံကြည်ကြတယ်လဲဆိုတာကိုသဘောပေါက်ပါပြီ I want to bless you for a long life, healthy life. အသက်ရှိပါစေကျန်းမာပါစေလို့ကောင်းကြီးပေးချင်ပါတယ် 사실 수 있도록 축복을 드리고 싶습니다. Now, and joy all you millions of pastors and students in all over the world. ပြီးတော့နိုင်ငံတကာကကျောင်းသားကျောင်းသူတွေအမှုတော်ဆောင်ဆရာဆရာမတွေလည်းအတူတကွလက်တွဲပါဝင်ကြဖို့မျှော်လင့်ပါတယ် If you allow me, Pastor Park, to come, I want to give you something. ပြီးတော့အနောက်ရှက်မဖြစ်ဘူးဆိုရင်ဆရာကြီး state ပေါ်တက်လာပေးစီလိုပါတယ်ကျွန်တော်ဆရာကြီးကိုလက်ဆောင်တစ်ခုပေးချင်ပါတယ် This in the Bible called shofar. ကျမ်းစာထဲမှာဒါကို shofar လို့ခေါ်ပါတယ် We blow with this in the beginning, the first day in the year. နေ့စဉ်နေ့တစ်ရောက်တဲ့အချိန်တိုင်းဒါကိုမှုတ်ပါတယ် 을 부릅니다. This is from silver, and all around it, the city of Jerusalem. ဒါကိုငွေနဲ့လုပ်ထားပါတယ်ပြီးတော့ပတ်ပတ်လည်မှာယေရုရှလင်မြို့ပုံထွင်းထားပါတယ် It's only for Oman. အလှပဲဖြစ်ပါတယ်အလှသုံးဖို့အတွက်ပဲဖြစ်ပါတယ် Jerusalem eso tashimanayo. ယေရုရှလင်မှာပြန်ကြည့်ကြရအောင် Kasamnida. ကျေးဇူးတင်ပါတယ်